အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ Try and Entertainment ကနေကြိုဆိုလိုက်ပါတယ်ကျမတို့ကုတင်ဆက်ပေးမှာကတော့ဆရာချေကိုကြီးရေးသားသုံးသပ်ပေးထားတဲ့အဘာရဲ့လက်တလောစီဝါရေးဆိုတဲ့အကြောင်းအရာတွေရေပြည်တွင်းစစ်နဲ့စစ်ကောင်စီရဲ့ဖိနှိပ်မှုတွေကြောင့်တရပီတရကျက်တဲလာတဲ့လူတို့ရဲ့ဒုက္ခတွေအကြောင်းရေရတနာဘုံဆရာမကြီးရေးသားထားတဲ့ပူချာတာဝါရဲ့မူတာဝါဒဆိုတဲ့သရော်ချက်တွေနဲ့နိုင်ငံရေးလေလာသုံးသပ်သူများမျှဝေထားတဲ့ကိုကိုကြီးရေဆိုတဲ့အကြောင်းအရာတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ကျမကောင်ဆယ်လာနဲ့မှာအပားရေလက်တလောစီပွားရေထောင်မလဲတဲ့ကိုဆိုတဲ့စကားကဂျပန်ခေတ်မှာရိုက်ချင်တိုင်းရိုက်ထုံနေတဲ့ငွေစက်ကူတွေကိုပြောခဲ့ကြတာဖြစ်ပါတယ်။တန်ဖိုးမရှိတဲ့အပြင်ဒီအတိုင်းထောင်ထားမလဲဘူး။အဲ့ဒီပစံနဲ့တဲကောမလားကောလို့ရတယ်လို့ဆိုပါတယ်။ဒီကနေ့ဖက်စစ်အကြံဖက်ကောင်စီဂျပူခေတ်မှာလဲဂျပန်ခေတ်ကပုံစံအတိုင်းထောင်မလဲတဲ့ကိုစီလဲမချောက်ဆိုတဲ့အခြေအနေကိုရောက်ရှိလာပါပြီ။ဂျပူရဲ့ဖက်စစ်ကောင်စီမှာနိုင်ငံသားဝင်ငွေမရှိတော့လူငွေတွေအကြီးအကျယ်ပြားတယ်။အဒီအတွဲလက်ပူထိုးဖြည့်ရှင်ဖို့ကပတ်ဆက်တွေရိုက်ထုတ်ဖို့ပဲဖြစ်ပါတယ်။အရေးကြီးတာကရိုက်ထုတ်ထားတဲ့အဒီငွေစက်ကူတွေကိုဘယ်လိုဖြန့်မလဲဆိုတဲ့ကိစ္စ။ဒီတော့အရင်ဆုံးဘဏ်တွေကိုပြဿနာရှာလိုက်တယ်။အရေးယူမယ်လို့သတင်းလွှင့်နေ။ပြည်သူတွေစိုးရင်တကြီးနဲ့ငွေပြန်ထုတ်ကြတယ်။ဘန်တွေမှာပတ်ဆက်ပြတ်သွားလို့မရှူနိုင်မကဲနိုင်ဖြစ်တဲ့အချိန်ထိဆောင်းလိုက်ပြီးအစင်သိမ့်ရိုက်ထားတဲ့ငွေစက်ကူတွေကိုဘီလီယံတောင်းချီထိုးထည့်ပေးလိုက်တယ်။ရိုက်ထားတဲ့ပတ်ဆက်တွေလူလူလက်ထဲဝေါ်ကနေရောက်သွားခဲ့တယ်မဟုတ်ပါလား။အဒီနောက်တော့ဘန်ပိုင်ရှင်တွေစီကနေသူ့စိုက်ထုတ်ပေးတဲ့ငွေစက်ကူတွေအစားဒေါ်လာတွေပြန်တောင်းယူလိုက်တယ်။အရေးယူမယ်လို့ကြေညာထားတဲ့ဘန်ပိုင်ရှင်တွေစီကနေလက်သိပ်ထိုးပြီးဒေါ်လာတွေရွှေတွေအိတ်ထဲကောက်ထည့်လိုက်တယ်။စက်ကူစုပ်တွေကိုပြည်သူလက်ထဲအရောက်ထည့်ပေးတယ်။ဖက်စစ်ကောင်စီလုံငွေပြနေတဲ့ကိစ္စအပရဲ့အရေးချင်းနဲ့ဖြစ်ရှင်းပြီးသားဖြစ်သွားလို့နေပြည်တော်မှာအပကိုယ်တိုင်အောင်ပွဲခံနေပါတဲ့။မြေသူဆိုစီအပရဲ့စီးပွားရေးအောင်မြင်မှုအောက်မှာအမေရိကန်ဒေါ်လာ9ဘီလီယံယင်းမြုံနှံထားတဲ့ထိုင်းကုမ္ပဏီတွေအလုံးကြောက်လန့်တကြားနဲ့ပြန်လည်ထွက်ခွာသွားကြပါပြီ။မောနေတဲ့ဥပေါ်မှာထိုင်ပြီးအယူချိပန်းတွေပြောနေတဲ့မအာလာကတော့သူ့ရိုက်ထုတ်ထားတဲ့ထောင်မလဲတဲ့ကိုစီလဲမချောက်ချီလဲကိုမရတဲ့ငွေစက်ကူတွေရဲ့နောက်ဆက်တွဲဆိုဂျူတွေကိုတေချာပေါက်ခန်းစားရပါတော့မေမခန်းစားခြင်းနဲ့ပြည်သူတွေအဖို့ကတန်နိုင်သမျှဝါနေကူထိုးဖို့တာပြင်ထားကြပြီရော့ဆော့ဘူးရဲ့ဘေးပတ်ပတ်လဲမှာရေတွေကြီးနေပါပြီဆလဘီပြည်တွင်စစ်နဲ့စစ်ကောင်စီရဲ့ဖိနှိပ်မှုတွေကြောင့်တရစ်ပြီးတရစ်ကြက်တဲလာတဲ့လူတို့ရဲ့ဒုက္ခတွေကိုလည်းမျှဝေပေးပါမေပြည်တွင်စစ်ပွဲတွေအတွင်းလူတို့ရဲ့ခန်းစားရတဲ့ဒုက္ခတွေကနေ့စဉ်သတင်းနဲ့ဆိုရှယ်မီဒီယာပေါ်ကအကြောင်းအရာတွေတဲ့အမျိုးမျိုးသောပုံစံနဲ့ကြာတိနေကြရတာဖြစ်ပြီးနေစဉ်ကြုံနေကြကြားနေကြရတဲ့ဖြစ်ရတွေဒုက္ခတွေဖြစ်လို့ကြာတိရသူတွေအနေနဲ့စိတ်ခံစားချက်တွေထုံနေပြီလားလို့တောင်းယူဆရတဲ့အနေအထားကိုရောက်ရှိလာနေတာဖြစ်ပါတယ်။အသက်ဆုံးရှုံးမှုနဲ့အသက်အန္တရာယ်တိုက်ရိုက်အချိန်ကျောက်ခံရမှုနှိမ့်ဆက်ညင်ပန်းခံရမှုဖန်စီခံရမှုနေခြင်းညာခြင်းပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေဆုံးရှုံးသွားပြီးစားဖို့နေဖို့အိပ်ဖို့အခက်အခဲကြုံတွေ့ကြရတာရာဇဝတ်မှုတွေဖြစ်တဲ့လူရဲ့ညင်စဲတပြက်ခံရမယ့်အနေငယ်ကြုံရတာကုံစင်းလုံးမတက်တဆအကြည့်မြင်လို့နေစဉ်ဝါလင်အောင်စားသားဖို့အခက်အခဲကျန်းမာရေးကုသမှုခံယူဖို့အရေးတကြီးလိုအပ်နေပေမဲ့ကုသမှုမရနိုင်တဲ့ဒုက္ခစသဖြင့်အမျိုးမျိုးသောဒုက္ခတွေကိုမြန်မာနိုင်ငံကလူထုတန်း90ကျော်ကခံစားနေကြရတာဖြစ်ပါတယ်အခုလိုကြီးလန့်စားစားဖို့ကကိုအိမ်ပေါ်လက်နက်ကြီးလေရင်ပုံဘယ်တော့ကြမလဲတထိတ်ထိတ်နဲ့နေကြရတဲ့ဘဝတွေရှိသလိုတနက်ကြီးရန်သူလိုဆွဆွဲကတပြက်ခံရမယ့်ဘေးအန္တရာယ်တွေကလည်းမြို့တော်တော်များများမှာနေထိုင်ကြတဲ့လူထုတွေကြုံတွေ့ခဲ့ကြပူပြီးဖြစ်ပါတယ်။မိမိတို့နေအိမ်တွေ၊နားရီးပိုင်းအတွင်း၊ရက်ပိုင်းအတွင်းပြပုံဖြစ်သွားတဲ့အဖြစ်တနေ့တာစားဖို့ရတရားသီးလုံးကိုယ်တိုင်စိုက်ပျိုးထားတဲ့စဘာနဲ့စိုက်ပျိုးသီးနှံတွေမီးလောင်ပြာကျသွားတဲ့မြင်ကွင်းကိုကိုယ်ကိုယ်တိုင်မြင်တွေ့ရရင်ဘယ်လိုခံစားရမလဲဆိုတာစဉ်းစားကြည့်ုံနဲ့တည်းစိတ်မချမ်းသာစရာကောင်းလာပါတယ်။အဲဒီလိုကိုယ်ချင်းစားစရာတနာစရာအခြေအနေတွေကိုမြန်မာနိုင်ငံကလူထုတွေတိမ်တန်တဲ့ခြေခံစားနေကြရတာဖြစ်ပါတယ်။ယမန်နစ်တွေကစကိုင်းတိုင်းကကြေးရွာတွေတူရာဘီတူရာမိတိုက်ခံခဲ့ရတဲ့မြင်ကွင်းတွေတည်င်းတွေကိုကြားသိရစဉ်စကိုင်းတိုင်းကပြည်သူလူထုအတွက်ကိုချင်းစားမိကြပြီးမိမိတို့တသက်မှာဒီလိုအဖြစ်မျိုးနဲ့မကြုံချင်းကြတာလူတိုင်းရဲ့ဆန္ဒဖြစ်ပါလိမ့်မယ်။သို့ပေမဲ့အဒီဆူတောင်းဆန္ဒကပြေဝမလာခဲ့ပဲမြန်မာနိုင်ငံရဲ့ဒေသတွေတစ်ခုပြီးတစ်ခုပြည်တွင်းစစ်မြင်နာတွေစစ်မြေပြင်တွေဖြစ်လာနေပြီးတရပီတရစစ်ပွဲနွန်တဲ့ကိုတယောက်ကြားဆင်းနေတာဖြစ်ပါတယ်။ဒီလိုအခြေအနေဟာကာလအတိုင်းအတာတစ်ခုအထိကြာရှည်နိုင်သေးပြီးနှစ်ဖက်အပြင်းထန်တိုက်ခိုက်နေကြအောင်မဲ့သဘောလဲခံမှန်းကြသလိုလူထုတွေအနေနဲ့အခုချိန်ထိခံစားလာကြရတဲ့ဒုက္ခတွေထက်ကို
ပိုမိုဆူရတဲ့ဒုက္ခတွေကြာရောက်ဖို့အရေးလက္ခဏာတွေလည်းထပ်ပြီးမြင်တွေ့နေကြရတာဖြစ်ပါတယ်။ပြီးခဲ့တဲ့လပိုင်းတွေကအနေထားမှာလာရှူပြင်ဦးလင်းမန္တလေးမြို့တွေလိုမြို့တွေကတော့တိုက်ပွဲရောက်မလာသေးဘူးလို့ယူဆထားကြပေမဲ့လာအနေငယ်ကြပြီးနောက်မှာတော့လာရှူမြို့ကလူသိမ်းတဲ့ချီစပေးသိမ်းရှောင်ကြရတဲ့အနေထားနဲ့မန္တလေးမြို့မှာတောင်ခံစစ်အတွက်ပြင်ဆင်မှုတချို့စတွေ့လာနေရတဲ့အနေထားဖြစ်လာနေတာဖြစ်ပါတယ်။အထက်ကတင်ပြခဲ့သလိုပဲမြန်မာလူတို့ခံစားနေကြရတဲ့ဒုက္ခတွေကိုဘေဟာကပထမအဆိုးဆုံးဘေဟာကဒုတိယအဆိုးဆုံးစသဖြင့်တန်းစီရေးချကြည့်ကြရမယ့်အနေအထားလူတို့အနေနဲ့လည်းအဆိုးဆုံးဆိုတဲ့အခြေအနေတွေအောက်မှာအချို့သောပြည်သူတွေအဖို့တော့အသက်အန္တရာယ်ဆုံးရှုံးနိုင်ခြင်းနဲ့ပစ္စည်းဥစ္စာဆုံးရှုံးနိုင်ခြင်းအကြားရွေးရခတဲ့ရွေးချယ်မှုကိုလုပ်ကြရတဲ့အနေအထားဖြစ်ပြီးတချို့သောသူတွေအဖို့တော့အသက်အန္တရာယ်ကျရောက်နိုင်ခြင်းနဲ့ဒေသတွေကိုတင်းရှောင်ကြဖို့အတွက်လိုအပ်တဲ့ငွေမရှိမလုံလောက်တဲ့အခြေအနေမျိုးကြုံကြရသူတွေလည်းအများအပြားရှိနေတယ်လို့ကြားသိနေရပါတယ်။ပြည်တွင်းမှာဖြစ်ပွားနေတဲ့လက်နက်ကိုင်ပဋိပက္ခတွေကလူအသက်သေဆုံးမှုတွေမြို့ရွာတွေပျက်စီးစေုံသားမကစီးပွားရေးကိုလည်းကြီးမားစွာထိခိုက်စေနေတာဖြစ်လို့လက်နက်နဲ့အသက်အန္တရာယ်ဓာတ်ရိုက်မကျရောက်သည့်တိုင်ငွေကြေးမလုံလောက်မှုမကြမ်းမမာဖြစ်တဲ့အခါမကူတာနိုင်ကူတာဖို့စေုံစည်းကမ်းမရှိတာသွားခွင့်မရတာတွေကြောင့်အသက်ဆုံးရှုံးရသူတွေနိုင်ငံအနှံ့ပြမှာဘလောက်ရှိနေပြီလဲဆိုတာဘယ်သူကမှမှတ်တမ်းပြုစုနိုင်ခြင်းမရှိပေမဲ့မိမိတို့ပတ်ဝန်းကျင်မှာကြာသည့်နေကြရတာဖြစ်ပါတယ်။လက်နေနဲ့ညင်ပန်းနှိပ်စက်မှုနဲ့အသက်ဆုံးရှုံးရတဲ့အဖြစ်တွေကလူစိတ်ဝင်စားမှုအာယုံဆိုင်မှုကိုခံကြရပေမဲ့စစ်ပွဲတွေနဲ့လက်နက်ကိုင်အဖွဲ့တွေရဲ့ပိတ်ဆို့ဖျက်ဆီးမှုကြောင့်အရက်သားတွေအငတ်ဘေးနဲ့ကျမရေကူတာမှုခံယူခွင့်မရပဲသေဆုံးမှုတွေကလူတို့ရဲ့အာယုံဆိုင်ခြင်းခံရလိမ့်မရှိပါဘူး။တတရားတယောက်မှုကတော့လူတို့အနေနဲ့စီးပွားရေးပျက်စီးမှုငွေကြေးတန်ဖိုးကျဆင်းမှုနဲ့တန်းကြောင်းတွေဝိုက်ပြီးအသက်ဆုံးရှုံးကြရတဲ့အဖြစ်အပျက်တွေဖြစ်ပါတယ်။ဒီလိုတွေဝိုက်တယောက်မှုတွေထဲမှာရိတ်ခါတည်ယူတာကိုတားဆီးဖြတ်တောက်မှုကြောင့်အခြေခံစားတောက်ကုန်တွေမတန်တဆဈေးမြင့်တက်လာပြီးဝယ်ယူစားသုံးဖို့မတန်နိုင်တာကြောင့်အငတ်ဘေးလိုမျိုးနဲ့အသက်ဆုံးရှုံးရတာတွေကြိုကြာကြိုကြာရှိလာနေတာကိုကြားသိနေရတာဖြစ်ပါတယ်။လက်နက်ကိုင်တိုက်ပွဲဧရိယာမဟုတ်ဘဲရိတ်ခါတည်ယူမှုဖြတ်တောက်မခံရတဲ့ရန်ကုန်လိုမြို့ကြီးတွေကတရက်ကိုကျပ်9800သာရတဲ့စက်ယုံအလို့သမားတွေရဲ့ဘဝတွေကလည်းကုန်စင်တော်မြင့်တက်မှုနဲ့လာစာမတူမြင်တာကြောင့်တက်လာတဲ့ဒီရေတဲ့တစတစနင်းမြုပ်ရတဲ့ဘဝတွေလိုဖြစ်နေပါတယ်။တိန်းနဲ့ချီတဲ့အရေးတွေရှိတဲ့အလို့သမားတွေရဲ့ဘဝတွေအကြောင်းကလက်နဲ့ကင်တဲ့ဘဝတွေပရိပခါတွေလောက်အယုံဆိုင်မခံရသလိုအလို့သမားအခွင့်ရေးလောခလာစာကိစ္စကလည်းနိုင်ငံရေးလှိုင်းလုံးတွေအကြားဖိနှိပ်မှုတွေအကြားပျောက်ကွယ်နေရတဲ့သဘောလေးဖြစ်ပါတယ်။စစ်ပွဲတွေမှာစစ်ပွဲကြောင့်ဓာတ်ရိုက်ထိခိုက်သေဆုံးရတဲ့အဖြစ်အပျက်အရေးအတွက်တွေကိုသာသတင်းမီဒီယာနဲ့လူအများကစိတ်ဝင်စားအယုံဆိုင်လေးရှိပေမဲ့စစ်ပွဲတွေနဲ့ဆက်ဆက်ဖြစ်ပေါ်လာတဲ့အကျိုးသက်ရောက်မှုတွေကြောင့်အသက်ဆုံးရှုံးရတဲ့အဖြစ်အပျက်တွေကိန်းကနန်းတွေကတော့အာယုံဆိုင်ခံရလိမ့်မရှိတဲ့သဘောလေးဖြစ်ပါတယ်။ဆလဘီယတနာဘုံဆရာမကြီးရေးသားထားတဲ့ပူချာသားဝါရဲ့မူတာဝါရဆိုတဲ့တရားချက်တွေကိုလည်းမျှဝေပေးပါမယ်။ CDM တွေကိုအမည်မဲဆင်းမအမည်ပြုဆင်းပြောင်းပေးမယ်တွေပါရင်းနဲ့ AC ကလေးပလီပလာမူယာမာယာကျူကျူလာနေတုံဖန်စားဖို့ကြံနေပြီတကယ်တော့စီရီယမ်သူရဲကောင်းနေဆိုတာမအာလာရဲ့ငနာမသေးကဘာမကြေတွေလေစီရီယမ်တွေလို့လို့အုတ်ချုပ်လို့မရတဲ့အပြင်အလုတ်တာမဖြစ်တာဌာနလည်းဖြတ်မပြေရတော့ကြံတဲ့ငပယ်တွေကိုဘတ်ဂျက်ချပေးပြီးဖယဲသည်လုတ်ခွင့်ပေးထားရသေးတာကလားအာဒီတော့အဟောင်းတချို့ကိုဆွဲဆောင်ပြီးဖယဲသည်ပေါ်ထုတ်ဖို့ကြံနေအကွက်လေကာဘူးကလေသာလေတာတပတ်မပြေဘူးဆိုတဲ့အကောင်ပြည်ပြက်ခန်းဒီမှဘသူကပြန်လာမလဲအစိုးရပြောင်းတာနဲ့မင်းနဲ့မောင်းနဲ့ခန့်ခန့်ဆက်ဆက်ဂုံတိတ်ခါရှိရှိပြန်ဝင်ရမယ့်ရက်ကဘာလို့တော့လို့လဲငပူရဲ့နင်းသေးမဲ့ရက်တောင်တွက်လို့ရာနေမင်းဟာလက်ရှိဝန်ထမ်းတွေကိုစစ်တနန်းပြနေတဲ့ကိစ္စလေးကိုပဲလိပ်ပတ်လဲအောင်အဲလေလိပ်ဖို့တပတ်လဲအောင်အရင်လှည့်လိုက်အောင်နော်ဒီရက်ပိုင်းဟာသားတွေကလည်းမနေမနော်ဟောနောက်တစ်ခုဘုံမူရန်စရဲ့ကောက်ယူရမှာဥပဒေပါတမတ်အသက်မပြေသူတွေနဲ့အသက်ကျော်လွန်သူများမပါရေးကာယကံရှင်ဆန္ဒမပါပဲအတင်းအကျပ်စည်ရင်မသွင်းစည်ရေးကြက်မတ်ဆောင်ရွက်ဖို့တကူဓမြမဒိမှူတန်းစင်ခေါ်ရေးဘိုးအဖွဲဥက္ကဋ္ဌပြောဆိုပေးအဲဒါဆိုလွတ်အောင်သားပြေးကြတော့သူတို့စကားပြောင်းပြန်ကောက်ယူရတာသူ့လူတွေတွေမပြောနဲ့ဘေးလူတွေတောင်သူတို့တိတ်တိတ်အကုန်လုံးတိဒါကအသက်မီသူမရလို့အသက်မမီလဲဆွဲတော့လို့တရားဝင်အမိန်ပေးတာပဲဖြစ်ပါတယ်မာလာကစည်ရင်ကြည့်ပြီးပထမအကြိမ်တည်းဒုကြိမ်ကနဲလို့ဒုတိယအကြိမ်တည်းတတိယအကြိမ်ကနဲလို့လို့ပြောပေးသားလေသဘောပေါက်ပထမအကြိမ်များတာကလည်းတကြံပြီးမှဆွဲမယ်လိန်နာကိုအဟုတ်မှတ်ပြီးပေါ့ပေါ့ဆော့ဆော့နေမိသူတွေပါကုန်တာ။စောက်ပူတို့တစ်ဖွဲလုံးကလဲသားလဲတာတပတ်မပြေတွေကြီးပဲ။ခတ်တီတီနဲ့ကာယကံရှင်ဆန္ဒမပါပဲအတင်းအကျပ်မဆွဲဖို့ထည့်ပြောလိုက်ကြတဲ့က
သူတို့အကျန်မူမမန်းဆိုတာကိုထုတ်ရှုတာအတိကောင်းလဲဖရဲတီလာမသိဘူးသူတို့ကအသက်မပြည့်သူတွေကိုဖမ်းပြီးတက်ပြေးမပုံတင်အစ်စ်လုပ်ပြီးကလေးစစ်သားရှာမရအောင်အရင်ကတည်းကလုံနေကြ UN လိုအဖွဲ့တွေကိုမိဘကိုယ်တိုင်တက်တည်တက်ကြရအပြည့်နဲ့တိုင်တက်သူတွေပဲကလေးတယောက်တလေးလောက်သာပြင်ရအောက်ကမန္တလေးသတင်းကိုသာဆန္နာထောင်ကြည့်မန္တလေးမြို့မှာစေအိုစုကပေါ်တာဆွဲပြီးစစ်သားတွေစုဆောင်းထားတဲ့လူငယ်လူရွယ်140ကျော်ကိုမန္တလေးတောင်ကြီးကခြေလင်းတက်ရင်ခလာရ95ရဲမှာစုပြုံထားရှိပြီးတစားကန်လူသားတိုင်းကသဘောမျိုးအတုံးချနေတယ်လို့ဒေသခံသတင်းရင်းမြစ်တွေကပြောပါတဲ့စေအိုစုဟာယခုဇူလိုင်လအပတ်စဉ်လေးအတွဲစစ်သားတွေစုဆောင်းမှုအဖြစ်မန္တလေးမြို့ပေါ်ကလူ160ကျော်စစ်သားတွေစုဆောင်းမှာဖြစ်ပြီးလက်ရှိမှာလူ140ကျော်ပေါ်တာဆွဲစုဆောင်းပြီးဖြစ်ကထပ်မံလိုအပ်နေသေးတဲ့လူ20လောက်ကိုနေစင်နဲ့အမျှပေါ်တာဆွဲနေတယ်လို့စေအိုစုနဲ့နေဆက်သူတွေကပြောပါတယ်လက်ရှိပေါ်တာဆွဲလူသစ်စုခံရသူတွေအများစုဟာစိန်ပန်းရက်ွက်အပါဝီမဟာအောင်မြင်မြို့နယ်တွေကဖြစ်ပြီးကိုပိုင်သဘောဆန္ဒအရာစစ်မှုထမ်းဖို့လိုက်ပါလာသူတွေမဟုတ်ဘဲနေအိမ်တွေလမ်းမတွေပေါ်အတ္တမဖန်စီခံရကပေါ်တာဆွဲခံရသူတွေဖြစ်တယ်လို့ဆိုပါတယ်တဲ့ရှော်ပေါ်ဖို့ဘာညာပြောတာတွေကသူတို့လူတွေမှာဖမ်းမရင်ထုတ်နိုင်ဖို့ရဲ့ငွေသိမ်းရချီရရင်လှုပ်ပေးဖို့ရဲ့ဟာတာတာဖြစ်ပါတယ်မန္တလေးလိုမြို့ကြီးတောင်နေကင်းကြောင်တော့အိမ်ထဲထိဝင်ဆွဲတာဖြစ်တယ်ပြောလို့သာပြောရတာတကယ်တော့ဒါတွေကတပြေလုံးတည်ပြီးသားတွေပါကျက်တူရွေးကတော်တော်မဲဘော်ကကဲကဲနေတာရှိသေးတယ်ပအိုးရီတောင်ကြီးမှာလူငယ်တွေကိုနာမည်တက်ခေါ်ပြီးစစ်တနန်းတက်ဖို့လုပ်တဲ့အစီအွေတွေဇက်တိုက်လုံနေတဲ့အချိန်အတိကြတောင်တက်ရဆိုကြပေအေရရီရဲ့သတင်းတပုတ်မှာတော့လူမရှိရင်စစ်ကောင်စီကဘာမှမပြောသေးပေမဲ့ပအိုးကတော့သူတို့ဒလိအတိုင်းစစ်မှုမထမ်းရင်တအိမ်ကို၅သိန်းနိုင်ငံခြားမှာအလုပ်လုပ်တဲ့သူရှိရင်၁၀သိန်းပေးရမယ်လို့ပြောတာတွေရှိပါတယ်အိမ်တအိမ်မှာအကူကနာမည်စင်းပါပြီးလူမရှိရင်ညီရှိရင်ညီတက်ရမယ်လို့ပြောတယ်ဟုဒေသခံတအူကပြောပါတယ်။သူလိုပဲနောက်တစ်မျိုးကရိုဟင်ဂျာစစ်တပ်ကိုဂျီနိုဆိုက်ပြောတာကတချမ်းစစ်တပ်နဲ့အတူတွဲတိုက်နေတာကတချမ်းဒါတွေကတော့ပူချာတာဝါရဲ့မူတာဝါဒတွေပဲဖြစ်ပါတယ်။ဆလဘီပရိပခါထဲမှာရှိတဲ့သူတွေကခူကိုရမယ်နေရတယ်လို့ပြည်သူပါတီဥက္ကဋ္ဌကိုကိုကြီးပြောခဲ့တဲ့အပေါ်မှာအနေငယ်တုံ့ပြန်ပြောကြားလိုပါတယ်။ကိုကိုကြီးအခုစစ်ပွဲကတိုင်းရင်သားအချင်းချင်းတိုက်ခိုက်နေကြတဲ့စစ်ပွဲမဟုတ်ဘူးအခုကမယောင်လိုင်းကတနိုင်ငံလုံးကလူတွေကိုတိုက်ခိုက်နေတဲ့စစ်ပွဲဖြစ်တယ်မြန်မာပြည်သူတွေနဲ့တိုင်းရင်သားတွေကကိုကိုကိုကာကွယ်နေကြတာဖြစ်တယ်ဒီစစ်ပွဲကပြည်သူလူထုတွေကစတင်တဲ့စစ်ပွဲမဟုတ်ဘူးအခုစစ်ပွဲကမယောင်လိုင်းကနေစပြီးတော့အခုတက်တီသူကပဲဆက်လက်စစ်ဆင်နေတဲ့စစ်ပွဲဖြစ်ပါတယ်အခုစစ်ပွဲကစစ်တပ်တစ်ခုနဲ့တစ်ခုစစ်ဆင်နေတဲ့စစ်ပွဲမဟုတ်ဘူးအခုကစစ်တပ်ကနေပြည်သူလူထုကိုရည်ရွယ်ချက်ရှိရှိတိုက်ခိုက်နေတဲ့စစ်ပွဲဖြစ်တယ်။ဘာအတွက်လဲ?စစ်တပ်အနေနဲ့နိုင်ငံရေးမှာဆက်လက်လွှမ်းမိုးချုပ်ကန်နိုင်တဲ့အင်အားစုအနေနဲ့မြဲဖို့စစ်တပ်နဲ့သူတို့မိသားစုဝင်တွေကတိုင်းပြည်စည်းကနေခိုးယူထားတဲ့စည်းစိမ်တွေကိုဆက်လက်ခံစားရဖို့တရုတ်ကဦးဆောင်တဲ့ရွေးကောက်ပွဲရဲ့မဲဆန္ဒနယ်တေးသေးလေးတွေမှာလူနည်းနည်းလေးကမဲပေးပြီးမဲအများကြီးရတယ်လို့လုံးမဲ့အတို့ရောင်ရွေးကောက်ပွဲမှာဝင်ပြိုင်လိုက်တာနဲ့စစ်ပွဲကလျော့သွားမှာမဟုတ်ဘူးခမရဟာလူတို့ကိုတိုက်ခိုက်နေတဲ့စစ်ပွဲတစ်ခုကိုရှေ့ကြအောင်လုပ်နေတဲ့လူတယောက်ဖြစ်ပေဖြစ်လာမှာပါအဒီလိုလုံးလိုက်ရင်လူတို့ကိုစားပြုတဲ့ပြည်သူပါတီခေါင်းဆောင်ဖြစ်လာမှာမဟုတ်ဘူးအာဏာရှင်ပါတီခေါင်းဆောင်ပဲပို့ဖြစ်လာမှာဖြစ်တယ်အခုနောက်ဆုတ်ဖို့အချိန်ရှိပါသေးတယ်ဝင်ကြီးရာထူးရဖို့အတွက်အာဏာရှင်တွေနဲ့တရုတ်တွေရဲ့ရုပ်သေးရုပ်ဖြစ်နေစရာမလိုပါဘူးနိုင်ငံရေးမငြိမ်သက်မှုဖြစ်နေခြင်းအတွင်ပရိပခါထဲမှာမရှိတဲ့သူတွေကအောင်ပွဲခံနေကပရိပခါထဲမှာရှိတဲ့သူတွေကခိုကိုရမယ်နေရတယ်လို့ပြည်သူပါတီဥက္ကဋ္ဌဦးကိုကိုကြီးကပြောပါတယ်ဇူလိုင်လ14ရက်နေ့ကမင်္ဂလာတောင်ညွန့်မြို့နယ်ဒေါ်သိန်းတင်လန်းနဲ့မြမကုံရီလန်းအနီးမှာပြုလုပ်တဲ့ရန်ကုန်တိုင်းပါတီရုံးဖွင့်ပွဲအပြီးမီဒီယာတွေနဲ့တွေ့ဆုံစဉ်မှာထည့်သွင်းပြောဆိုခဲ့တာဖြစ်ပါတယ်စပေးရှောင်းပြည်သူတွေနေရာကဝန်ခံစားကြည့်ဖို့လိုတယ်အိမ်တလုံးဖြစ်ဖို့ဆိုတာတမိသားစုလုံးတချို့ဆိုရင်မျိုးဆက်နယ်ချီပြီးကြိုးစားခဲ့ရတာအခုပြာပုံဖြစ်သွားရပြီအဲ့ဒါတွေကိုပြောတာပရိပခါထဲမှာမရှိတဲ့သူတွေကအောင်ပွဲခံနေတာပရိပခါထဲမှာရှိတဲ့သူတွေကခိုကိုရမယ်နေရတယ်ဘယ်သူအောင်မှနေရမှမသိအောင်ဖြစ်နေရတဲ့အခြေအနေကျွန်တော်တို့ကတော့အဲ့ဒီလိုခံစားရတယ်လို့ဦးကိုကိုကြီးကပြောပါတယ်စီရဲ့အရာဖြစ်ရှင်တဲ့ပုံစံဟာဘေးထွက်ဆိုးကျိုးအင်မတန်များကြောင်းကိုလည်းကိုကိုကြီးကပြောပါတယ်စီရဲ့အရာဖြစ်ရှင်တဲ့ပုံစံကဘေးထွက်ဆိုးကျိုးအင်မတန်များတယ်နောက်ဆုံးစစ်တပ်လည်းမရှိတော့ဘူးအုပ်ချုပ်ရေးလည်းမရှိတော့ဘူးဆိုတာတောင်မှတိုင်းရင်သားတပ်ဖွဲ့အချင်းချင်းထိတ်တိုက်ဖြစ်တဲ့ဟာတွေကျွန်တော်တို့တွေ့နေရတယ်။ဒါကြောင့်မလို့စီအေးနဲ့ဖြည့်ရှင်တဲ့ပုံစံဟာနေမီတွေတော့ရာချင်းရသွားမယ်။သို့တော့နိုင်ငံရေးပြဿနာကိုတော့ဖြည့်ရှင်နိုင်တဲ့အဆင့်ကိုတော့ရောက်ဖို့မလွယ်ဘူး။
အန်ယူဂျီ CRPH ကအဲ့ဒါတွေအလုံးကိုလွှမ်းခြုံနိုင်တဲ့အုပ်ချုပ်မှုပုံစံမျိုးတည်ဆောက်နိုင်သလားအန်ယူဂျီ CRPH ကအဲ့ဒါတွေအလုံးကိုလွှမ်းခြုံနိုင်တဲ့အုပ်ချုပ်မှုပုံစံမျိုးတည်ဆောက်နိုင်သလားအဲ့ဒါကိုတည်တည်ချာချာသုံးသပ်ဖို့လိုပါတယ်လို့ဦးကိုကိုကြီးကပြောပါတယ်ကိုကိုကြီးဦးဆောင်နေပြည်သူပါတီဟာတခြားပါတီတွေနဲ့အတူတရုတ်နိုင်ငံကွန်မြူနတီပါတီရဲ့ဖိတ်ကြားချက်အရဇူလိုင်လ20ရက်နေ့မှာတရုတ်ကိုအလဲပတ်ခီးစဉ်တွားရောက်ဖို့ရှိကြောင်းလည်းကြားသိရပါတယ်တကယ်တော့တိုင်းပြည်ကအဆိုးဆုံးအခြေအနေမရောက်သေးပါဘူးဒီထက်ထဆိုးရမျိုးတွေဖြစ်လာအောင်မကိုမြင်နေမိပါတယ်ငွေလိုတိုင်းစကူတစ်တွေရိုက်ထုတ်နေတာအဆမတန်ငွေကြေးဖောင်းပွားလာမယ်ဆိုတာကိုပြည်သူတွေသိတယ်လို့စစ်ကောင်စီလည်းသိပါတယ်သူတို့ကငွေကြေးဖောင်းပွားမှမသိလို့လုံတာမျိုးမဟုတ်ပါဘူးဝင်ငွေနဲ့လားလုံငွေအရန်ပြလာပြီးငွေရန်လိုလာတဲ့သူတို့အတွက်ဒါပဲလို့ဆရာရှိတော်လို့လုံနေတာမျိုးဖြစ်ပါတယ်လွန်ခဲ့တဲ့နှစ်ပိုင်းကငွေကြေးနဲ့ပတ်သက်ပြီးစစ်ကောင်စီရဲ့လုပ်ရက်တွေကိုပြန်ကြည့်မယ်ဆိုရင်သူတို့ဘေးမှာကျွမ်းကျင်ပညာရှင်တွေအကြံပေးကောင်းတွေရှိနေကြတာမြင်သာပါတယ်စစ်ကောင်စီအသားရဖို့အတွက်ဘဝပိုင်ရဲ့လှုံ့ဆော်ချက်တွေဈေးကွက်တဲ့အမျက်ထုတ်ပုံတွေအခွန်ဆောင်ခိုင်းပုံတွေကိုကြည့်စစ်ကောင်စီမှာငွေကြေးပညာရှင်တွေအကြံပေးကောင်းတွေရှိတာသိနိုင်ပါတယ်အထူးသဖြင့်တွန်းကုန်ပုန်ကုန်ငွေတွေကိုပေါက်ဈေးထက်နှိမ်ပြီးငွေလဲစင်းလုံးတစ်မျိုးနဲ့မဖြစ်မနေရာဂိုင်းလုံးတစ်ခုအထစ်သွင်းခိုင်းတာတွေပြီးပါရောက်လူသမားတွေစီကနေအခွန်ကောက်တာတွေအခွန်မဆောင်ရင်ပြည်ဝင်ခွင့်မပေးတော့တာတက်တန်းမတိုးပေးတော့တာအတားတွေကိုကြည့်ရင်စစ်ကောင်စီမှလည်းသူတို့အတွက်အလုပ်ဖြစ်နိုင်တဲ့အကြံပေးတွေရှိနေတယ်ဆိုတော့ကိုသုံးသပ်လို့ရပါတယ်ဒီလိုအကြံပေးတွေခေါ်ခံပြီးသူတို့ရှင်းတမ်းမှုအတွက်ဗယံမတာအမိန့်အမျိုးမျိုးထုတ်ပြီးလှုံ့ဆော်ခဲ့တဲ့အကျိုးဆက်ကြောင့်တိုင်းပြည်ဟာဘာစီဝိုင်းမှလုံးလို့မရတော့တဲ့အထိပြည်ရင်သွားခဲ့တာဖြစ်ပါတယ်။ပြည်ပပေးဆိုးမှုတွေအပါအဝင်ယင်းနေမြို့နယ်မှုကုမ္ပဏီတွေထွက်ခွာသွားကြတယ်။နေစာဂိတ်တွေလက်လွတ်လိုက်ရတယ်။အိယာအိုဒေတာတွေမှာယင်းနေမြို့နယ်မှုအကြီးစားတွေလက်လွတ်ရတယ်။နေစာကုန်သွယ်မှုကနေရငွေနဲ့လာတယ်။ဗန်နာရေးလုံငွေမြင်လာတယ်။စစ်ရှိန်မြင်လာတော့လက်နဲ့ဝယ်ယူဖို့အတွက်ဒေါ်လာလိုအပ်ချက်မြင်လာတယ်။ဒီအတွက်သူတို့ဟာလုံးလို့ရတဲ့နီလန်းအကုန်လုံးသလိုငွေစက်ကိုရိုက်ထုတ်ခြင်းဟာသူတို့အတွေ့လုံလို့ရတဲ့အရာတွေထဲမှာအလွယ်ဆုံးအလုပ်တစ်ခုလို့သတ်မှတ်ထားပုံရပါတယ်။စက်ကောင်းဆောင်တွေဟာသူတို့ကြာကြာတောင်းခံနိုင်မှုအတွေ့တိုင်းပြည်ဘာဖြစ်ဖြစ်ဘာပဲလုံရလုံရဆက်လုံနေအောင်မှာဖြစ်ပါတယ်။ဘာကိုပြောချင်တာလဲဆိုရင်စစ်တပ်ကငွေစက်ကိုရိုက်ထုတ်တာငွေကြေးဖောင်းပွားမှမတိလို့လုံနေတာမဟုတ်ပဲလုံเสียတာပဲကြံလို့လုံတာမျိုးဖြစ်ပါတယ်။တိတိကျကျပြောနိုင်တာတစ်ခုကတော့စက်ကောင်းစီဟာလုံငွေမြင့်လာတဲ့သူတို့အတွေ့အလုပ်ဖြစ်နေလမ်းမရှိတော့တာကြောင့်အလွယ်တကူလုံနိုင်တဲ့ငွေစက်ကိုရိုက်ထုတ်ခြင်းကိုထပ်လုံနေအောင်မှာဖြစ်လို့ငွေကြီးကဆက်လက်ဖောင်းပွားနေအောင်မှာသာဖြစ်ပါတယ်။ဒါကြောင့်လက်ရှိအချိန်ဟာတိုင်းပြည်ကအဆိုးဆုံးမဟုတ်သေးပါဘူး။ဆက်ပြီးတော့ကြောက်တဲ့ထိုးစင်အောင်မှာဖြစ်တယ်။ဒါကြောင့်တော်လန်ယုံမတပါအချားမရှိတော့တာကိုပြည်သူအများသိဖို့လိုအပ်နေပြီပဲဖြစ်ပါတယ်။ယခုလိုပြည်သူပါတီကိုကိုကြီးတယောက်ခွေစကားပြောခဲ့တဲ့အပေါ်မှာနိုင်ငံရေးလေလာသုံးသပ်သူတွေကလည်းအခုလိုပဲသုံးသပ်ပေးထားပါတယ်။ကိုကိုကြီးကတော့ခွေစကားပြောပြီးနိုင်ငံရေးမငြိမ်သက်မှုဖြစ်နေခြင်းအတွင်ပြည်ပခါးထဲမှာမရှိတဲ့သူတွေကအောင်ပွဲခံတွေကပြည်ပခါးထဲမှာရှိတဲ့သူတွေကခိုခိုးရမယ်နေရတယ်လို့ပြည်သူပါတီဥက္ကဋ္ဌဦးကိုကိုကြီးကပြောခဲ့ပါတယ်။စီရီအရာဖြစ်ရှင်တဲ့ပုံစံကဘေးရွက်ဆိုးကျိုးအင်မတန်များတယ်။နောက်ဆုံးစစ်တပ်လည်းမရှိတော့ဘူးအုပ်ချုပ်ရေးလည်းမရှိတော့ဘူးဆိုတာတောင်မှတိုင်းရင်သားတစ်ဖွဲ့အချင်းချင်းထိတိုက်ဖြစ်တဲ့ဟာတွေကျွန်တော်တို့တွေ့နေရတယ်။ဒါကြောင့်မလို့စီရီနဲ့ဖြည့်ရှင်းတဲ့ပုံစံဟာနေမီတွေတော့ရချင်းရသွားမယ်။သို့တော့နိုင်ငံရေးပြဿနာကိုတော့ဖြည့်ရှင်းတဲ့အဆင့်ကိုတော့ရောက်ဖို့မလွယ်ဘူး။ NUG CRPH ကအဲ့ဒါတွေအလုံးကိုလွှမ်းခြုံနိုင်တဲ့အုပ်ချုပ်မှုပုံစံမျိုးတည်ဆောက်နိုင်သလား။အဲ့ဒါကိုတည်တည်ချာချာသုံးသပ်ဖို့လိုတယ်လို့ကိုကိုကြီးကပြောပါတယ်။တိုင်းပြည်ကနိုင်ငံရေးမငြိမ်မသက်ဖြစ်နေတာမဟုတ်ပါဘူး။စစ်ဖြစ်နေတဲ့ဆိုတာကို public မှာပြောရအောင်လုပ်ပါအောင်ကိုကိုကြီး။ဒီနေ့လို့စီရီအဆုံးဖြတ်ဖြစ်လာတာဟာနိုင်ငံရေးနည်းလမ်းနဲ့ဖြည့်ရှင်ရေးအားလုံးကိုစစ်တပ်ကလက်နက်ကင်ပြီးအကြမ်းဖက်လို့ဖြစ်လာတယ်ဆိုတာပေါ်ပြနေလို့မမြင်တာလားလေပြည်ပခါထဲမှာမရှိတဲ့သူတွေကအောင်ပွဲခံပြီးပြည်ပခါထဲမှာရှိတဲ့သူတွေကခိုးကိုရမယ်နေတယ်ဆိုတဲ့ဇကားကမဆိုင်တာနှစ်ခုကိုစွဲကပ်ပြီးခွေစကားပြောတာမျိုးဖြစ်ပါတယ်လူလူအောင်ပွဲခံတာဟာအကြမ်းဖက်စစ်တပ်အထိနာလာတာဖြစ်တယ်လူတွေခိုးကိုရမယ်ဖြစ်တယ်ဆိုတာစစ်တပ်ကတိုင်းပြည်အာဏာကိုမတရားရယူပြီးတိုင်းပြည်ကိုစီရီအဆုံးအဖြတ်ဖြင့်သာသွားဖို့အားထုတ်လာလို့ဖြစ်ပါတယ်ဆိုတာမြင်အောင်ကြည့်ပါမဆိုင်တဲ့စကားတစ်ခုကိုစွဲကပ်ပြီးခွေစကားမပြောတင်ပါဘူး NUG CRPH ကအဲ့ဒါတွေအလုံးကိုလွှမ်းခြုံနိုင်တဲ့အုပ်ချုပ်မှုပုံစံမျိုးတည်ဆောက်နိုင်သလားလို့မေးနေတာဟာအတော့ကိုကြမပြေတာကိုမြင်သာပါတယ်တိုင်းပြည်ကပြည်နယ်တချို့မှာ Federal ပုံစံပြည်နယ်တချို့ Confederate သွားနေကြပြီဖြစ်တယ်ကိုပြည်နယ်နဲ့ကိုသွားနေကြခြင်းNUG CRPH ကတစ်ချိန်လုံးလွှမ်းခြုံနိုင်တဲ့အုပ်ချုပ်မှုပုံစံမဖြစ်နိုင်ဘူးဆိုတာလို့မမြင်နိုင်တာဟာ brain ချောင်နေတာလို့ပြောရပါမယ်။အ
အားတိုင်းရတိုင်းနိုင်ငံရေးနီလန်းနဲ့ဖြည့်ရှင်းဖို့ပဲပြောမနေပါနဲ့ခမရပြောတယ်နိုင်ငံရေးနီလန်းကအလုတ်ဖြစ်မယ်လို့ထင်ခမရတို့ပါတီကစပေးရှောင်းတွေအတွက်တရားဝင်အလူခံပြီးထောက်ပံ့ပေးကြည့်လေအဒီအခါကျစစ်တပ်ကခမရပြောတယ်နိုင်ငံရေးနီလန်းနဲ့ဖြည့်ရှင်းလို့ရလားမရလားဆိုတာသိလာပါလိမ့်မယ်ခမရပါတီကစံကြည့်ဖို့အကြံပေးပါစေလို့အခုလိုပဲတိုက်တွန်းထားပါတယ်โอเคပါရှင်ကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ကျမတို့ရဲ့ channel လေးဟာနိုင်ငံအရေးနဲ့ပတ်သက်တဲ့စိတ်ဝင်စားဖွယ်ရာအကြောင်းအရာတွေနဲ့ဗဟုသုတရပ်ဝယ်ရာတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက် like and subscribe လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလိုက်ပါရစေနော်။မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နေကြပါသည်ရှင်။